ဒီဘက်မှာတော့ဖိုးစိမ်နဲ့ ifour ပန်းကိုထပ်ပြီးရောက်ရှိခဲ့ပါတယ် ifour ပန်းမှာဆိုလို့ချင်းစားတောက်မျိုးစုံရပြီဒီဘက်မှာတော့မလေးရှားစားတောက်တွေကိုပို့ပြီးတော့ရွေးချယ်ဖြစ်ခဲ့ပါတယ်အခုပြထားတဲ့မလေးရှားကြော်ကြော်လေးဟာဆိုလို့ရှိရင်လည်းမလေးရှားဆန်ဆန်မစလိုက်နဲ့ကြော်ထားဖြစ်ပြီးတော့9900ပဲရှိပါတယ်ပစုံမယောနီစပါဆူမယောနီစကို6900ပေးရပါတယ်ပစုံမယောနီစက ifour ပစုံမယောနီစလီယာဖြစ်တယ်တကယ်လို့ ifour ရောက်ခဲ့ဆိုရှင်ပစုံမယောနီစကိုစားဖို့အတွက်အကြံပေးပါတယ်နော် recommend ပေးပါတယ်ဘလူးရှာကဆယ်ချော်လေးပါရှာကဆယ်ချော်လေးရကြတော့ဟိုကဆက်ကနည်းနည်းများသွားလားလေချာကဖေးချော်ပါလေချာကဖေးချော်အရောတာမန်ဆိုရင်တော့တိတ်တော့မစားဖြစ်ဘူးဒါပေမဲ့ခုကျတော့စားဖြစ်တယ်စားဖြစ်တယ်ဆိုတော့ဘာလို့လဲဆိုတော့လေချာကဖေးချော်လေစားဖို့အတွက် recommend ပေးတယ်တာမန်ညီတဲ့ပုံစံမျိုးဟုတ်ခင်လေတမျိုးလေးကွဲနေအောင်ပေါ့ဟုတ်ခင်ဗျာဒါတော့ဒါအမီလီယာအမီလီယာဒါဝက်ခောက်ခင်လားဟလားဟုတ်တယ်ခောက်ခင်ခောက်ခင်ဟာမမီဝိုင်းပကောက်ကင်ကတော့ဒါကပသားကြော်အကောင်းတယ်လေနော်ကျေပါတယ်ကိုတူကိုတူကိုတူဟာဆင်းလိုက်လေဒီမှာရဆယ်ပို့လောက်ရတယ်ဘယ်လိုကောင်းလဲဘယ်နဲ့ကြ9000နဲ့400ဆိုလားမသိဘူးဘယ်နဲ့ရကြော်လေးပါယေဘယ်နဲ့ကြော်ဖြစ်နေတယ်နော်ကြည့်ရမလဲလားကျွန်တော်အကြက်တွေခင်အတန်းညမလေးအတန်းညမလေးအဲ့ကုံရိုက်တာတော့မိုင်းရွေးကိုဝယ်ကြည့်လိုက်ဆယ်ပိုးလောက်ရှိတယ်ဟဲ့ဖူးဖူးဖူးဆင်းဝတ်ကင်းနေပါဘူးကင်းနေဖြစ်တယ်နော်အဖိုးကဝတ်တာခင်အဖိုးရောက်ရှိကင်းနေရတော့ကောင်းတယ်ကင်းနေစားရဲကင်းနေစားစီပီကြောင်းနဲ့ပတ်တော့ချာတယ်စားရဲချာရဲရှိတယ်အဖိုးကင်းနေစားရဲရှိတယ်ဒီကနေ့တော့ဒါတော့ရှိပြီဆက်စတင်ပုံပေါ်ဆက်မှာပါတဲ့အတွက်အကင်ရလည်းမရှိမှဖြစ်ပါ iPhone နဲ့တလို့ရရရင်အရင်စားဖြစ်တာကတော့ရှင်းငါးပေါင်းဒီပါရှင်းငါးပေါင်းလို့ရဆိုလို့ရှိရင်လည်းနုံညံ့ပြီးတော့မဆက်ဖင်းနဲ့ကောင်းကောင်းနဲ့စားလို့ရတဲ့အတွက် ਈ စိတ်နဲ့လူတွေ ਈ စိတ်နဲ့စားချင်တဲ့လူတွေအစိုက်တူမဲ့ရှင်းငါးပေါင်းလို့တော့ comment ပေးချင်ပါတယ် iPhone ဖြစ်ဖြစ်တလို့ဖြစ်ဖြစ်ရောက်ခလို့ရှင်တော့ရှင်းငါးပေါင်းလေးကိုအော်ဖြစ်စားပေးတင်ပါတယ်